တငန်ချင်းတို့အားလုံးပဲမင်္ဂလာပါ Animas Anime ကနေပြန်ကြိုးလိုက်ပါတယ်ဒီနေ့တင်ဆက်ပေးမယ့် Anime ကတော့ Zone 100ရဲ့ပြီးဆုံးစစ်ပဲဖြစ်ပါတယ် Shopping Center မှာ Akira နဲ့ Emily ရန်ရှိသိန်းခွဲတန်နာကြီးတဲ့လန်လိုက်တာကွာအရှင်တုံးကဆိုရင်စိတ်ကူးတော်မရင်ရဲခဲ့ဘူး Akira ရေဒါကိုလာကြည့်အောင်ဖျားရေရန်ဆက်သိန်းတန်ကြီးပါလားအဲ့နောက်မှာတော့နှစ်ယောက်သားရှုပ်ထုတ်နေကြပြီးဈေးကြီးတဲ့နာကြီးတွေကိုဖွဲ့ဖို့ချက်ထားလိုက်ပြီးပဲဖြစ်တယ်ညရောက်တော့ဟာရေမရှိတော့ဘူးခန့်ချိုလက်စစ်မီမရတော့တမျိုးလုံးမှောင်မဲသွားတာပဲပြီးတော့အင်တာနက်တော့သုံးမရတော့ဘူးဖုန်းအားကုန်သွားရင်ဘာတရင်မှသိရတော့မှာမဟုတ်ဘူးကြည့်ရတာဒီမျိုးထဲမှာငါတို့ပဲရှိတော့တာထင်တယ်ဇွန်မီတွေကနေတိုင်းတိုးလာလို့အစားတော့ရှာရဖို့ခက်ခဲလာပြီအဲ့တော့ငါတို့လည်းကမြင်နေလို့မရတော့ဘူးအဲ့ဒါတွေကိုတွေးမနေနဲ့ကန်ချူကြည့်လိုက်အောင်ဝါရှယ်ကြီးပဲမိပြတ်သွားပြီမဲ့လည်းအရန်ကြီးမစိုးသေးပါဘူးအာခီရာလည်းမိပတ်တွေနဲ့ချက်ကြီးခဲတာကိုသတိရသွားခဲကတော့ကြာရအောင်ငါရဲ့မွေးရမြေကိုနောက်နေ့မနေ့ရောက်တော့နှစ်ယောက်သားပစ္စည်းတွေကိုထုတ်ပိုးနေကြပြီဘာတွေလုံနေသေးလဲဆိုတော့အင်ချီကိုကုံစုံဆိုင်မှာဝင်လက်လိုက်မယ်ကွာနေအောင်ဆော်လန်းလေးတွေနဲ့တွေးဖို့တော့ပါပြင်ဆင်ထားရမယ်ဟဲ့အောင်မင်းဘာတွေထက်နေတာလဲကွာအာကီကလည်းရွှေမပြန်ခင်မှာသူ့ရဲ့အိမ်ကိုဝင်ကြည့်လိုက်ပြီးတတငါရဲ့အိမ်လေးတူချုံမျိုးကြီးရေတတပဲဘယ်တော့မှမောင်းရမှာလဲကွာ၃-၄နာရီလောက်ပါပဲရရှိခီးဖြစ်နိုင်လို့လိုအပ်တာလေးတွေရှိတယ်ကွာဘာလို့တာလဲဂျင်မီအစုံလင်နဲ့စိန်ခံလို့ရမယ့်အိမ်ကားလေးဘွားမအဲ့လိုကားလေးနဲ့ခီးထွက်လို့ရတယ်မလားလို့ကောင်းနေကွာချကားရှိုးတော့ကိုရောက်တော့ဟဲ့ရှစ်စုကမလားတိုက်ဆိုင်လိုက်တာဗျာချက်ချင်းပြန်တွေ့ရမယ်လို့မထင်ထားဘူးတစ်ချိန်နှစ်ချိန်ဆိုရင်တိုက်ဆိုင်တာအခုဟာကတကယ်ဖူးစာပဲဟဲ့နင်လဲငေါင်းနဲ့လိုက်ခဲ့လေနင်တို့နဲ့ဆိုရင်တော့ sorry ပါထက်ချုံနဲ့ဆိုပေမဲ့လည်းညင်းမရစေဟာဒါနဲ့နင်မလိုင်စင်ရှိလို့လားမရှိဘူးဒါပေမဲ့ zombie ရုပ်ရှင်စကားတွေထဲမှာအိမ်ကားတွေကိုတုံးတာရှိတော့လာခဲ့လိုက်တာနင်ကအဲ့လိုကားတွေကိုကြိုက်တာလားနင်နေပဲကြည့်တာပါအပုတ်တရားလောက်ပဲရှိအောင်မယ်ဟဲ့အဲ့ဒါကစွဲနေပြီလေအခုချိန်မှာအကောင်းဆုံးက AC ကားပဲဟုတ်တယ်နော်တူတူသွားရအောင်လေထညင်းပြရစေဟာဟဲ့နင်မလိုင်စင်မရှိတာမကျွမ်းကျင်ပဲနဲ့ကားပေါင်းရင်အဆင်မပြေနိုင်ဘူးနော်၃ယောက်ဆိုတော့ပျော်စရာကြီးဖြစ်နေမှာနော်သူမလည်းရှက်နေခဲ့ကဟဲ့ရေတူတူသွားရအောင်လို့ကားရီကမိုက်ချက်ပဲဒီကားကဂရိန်းတော့ပါတယ်ဟာဘာဆွဲမလို့လဲဟင်ရေစိန်ကံပဲမိုက်လိုက်တာကွာရှီဆူကာကတော့ဆက်ကဖို့ကောင်းမလားဟိုက်ဘရစ်ဆိုရင်ရောဘာရွေရမလဲဆိုတော့ဒီကားပဲကောင်းမယ်ထင်တယ်ဖျားရင်ရန်သိန်း200ဂျော်ဒန်ကားတဲ့ရင်မီးစုံပါတယ်ငါတို့တရားကိုကြိုက်တယ်ဟဲ့ဒါစီးမယ်မလားဟင်ဟမ်ကားကြီးကြီးနဲ့ဆိုတော့အဆင်ပြေပါမလားဒါပဲစီးသင့်တယ်နော်အဲ့ဒါကပျော်ပွဲစားကားမှမဟုတ်တာသူမလည်းတင်းနေပြီဒီမိုးဖွင့်ကားဆိုရင်ရောအဲ့ဒီကားနဲ့ဆိုရင်ဇွန်မီးစာဖြစ်မှာနော်ဟဲ့နင်ကအကုန်လုံးကိုလုတ်တင်တာနဲ့ပဲဆုံးဖြတ်နေရင်ပဲပြောရတော့မလဲတကယ်ပါပဲတင်းရှင်ရင်ဖြစ်နေတာကိုဟဲ့လိုက်ဖက်တဲ့ဒီဇိုင်းနဲ့အကြောင်းမသိရင်ပါရီမျိုးကဟိုတယ်အတိုင်းပဲအာဒီကားလေးကိုစီးကျင်လိုက်တာနင်လည်းစီးကျင်တဲ့ကားရှိတာပဲကိုမဟုတ်ပါဘူးကားစီးရင်လည်းစိတ်ကူးတဲ့ကအတိုင်းစီးကျင်တာပဲစီးရအောင်လေအဲ့မှာဇွန်ဘီတွေရောက်လာလို့တေဇန်ငါရဲ့အတန်တော်တော်ကျဲသွားတယ်ထင်တယ်မြ мян တက်တော့ရောပါတယ်မြ мян ထွက်ကြပါဟာသူတို့လည်းအဲ့ကနေလစ်လာခဲ့ကြပြီးအာဖီစီးမဲ့ဟာကိုထတ်ချက်လိုက်တယ်သူတို့လည်းအေးဆေးသွားနေကြပြီးလမ်းကတိတ်ဆိတ်နေတာပဲကြည့်ရတာထပြေးချိန်တော့မရလိုက်လို့ပဲနင်ကဒါကို virus လို့ထင်နေတာလားအုံနောက်ကိုပြောင်းလဲပြီးရိုင်းဆိုင်သွားတာမို့လို့ virus ဖြစ်နိုင်တယ်လို့ထင်တာပြဿနာကိုဖြစ်ချင်းနိုင်ဖို့လုံနိုင်တာတွေအများကြီးရှိတယ်ကာကွယ်ဆေးလုံနိုင်ရင်တော့ okay ပြီပဲဒါကပါလုံးကိုမကူးဆက်သေးဘူးဆိုတော့ပြောင်းလဲချက်တော့ရှိပါသေးတယ်ဒါဆိုရင်ပိုးပကူးဆက်တော့အောင်လို့ဖြစ်ချင်းနိုင်မယ့်နီလန်းကိုရှာဖို့လုံနေတဲ့လူတွေလည်းရှိနေမှာပဲနော်ဘယ်သိမလဲဇွန်ဘီလဲလို့ရုံးကန်နေရတဲ့ငါတို့အတွက်တော့မသက်ဆိုင်သေးပါဘူးဟာဟဲ့အောင်ကြီးစိုက်တမမျိုးကနေထွက်နေပြီဟာဂုံမာခိုတောင်ရောက်တော့မယ်နော်အစဉ်ဆုံးတခုခုစားရအောင်ဗိုက်စာနေပြီကွာမှောင်နေပြီဆိုတော့ဒီနားမှာပဲနားလိုက်ရအောင်ပြီးရောအိမ်ကားပေါ်မှာနှက်မယ်ဟေ့လန်ကတန်ဆူချိုးတွေကိုနင်းပြီးလို့စံကဲလဲမှောက်သွားပြီအာကီယာလည်းဘရိတ်အုပ်လိုက်ရတယ်ခန့်ချိုးရင်ဘာဖြစ်သွားသေးလဲစီဆူကာကတော့တန်ကွင်းတွေကိုဘာလို့ဒီနားမှာချထားရတာလဲအဲ့ဒီအချိန်မှာကာတုံးစီကပိတ်ရက်လိုက်ပြီးလူတို့ကဝိုင်းထားလိုက်ကြတယ်အမေဘသူများလဲလို့အာကီယာပါလားဟာအလုံးမသွားဘဲနဲ့ဘာတွေလုပ်နေတာလဲခမရကဂျာစီခိုဆူကီပဲအာကီယာလည်းအစင်တော့ကဂျာစီနဲ့အမှတ်တရတွေကိုပြန်တွေးမိသွားတယ်မထင်ထားဘူးကွာမင်းလွတ်ကောင်မျိုးတက်ရှင်နေအောင်မယ်လို့ပေါ့ဂျာကြီးလည်းစမ်းမနေတာကိုတွေးလိုက်ရလို့ဝမ်းသာပါတယ်ဟာဘာဖြစ်သွားတာလဲအတတောင်ကောင်းကောင်းရှူလို့မရတော့ဘူးဂျာကြီးကိုလမ်းနေတာပဲဖြစ်တယ်ဒီဘိန်းနေနဲ့ခီသွားလို့ရတော့မှာမဟုတ်ဘူးနော်တငယ်ချင်းကိုလည်းမြန်မြန်ဆေးကူမှာပဲကိုညီပေးရမလားအခိရာကြီးမင်းကန်ကောင်းတာကငါတို့စီမှာလိုအပ်တာတွေကုန်ရှိတယ်တာယာလဲပေးပြီးတော့မင်းဘော်ဒါကိုဆေးကူတာပေးမယ်ကွာမင်းနဲ့ထထွေရလို့ငါအရန်ဝမ်းသာနေတာကွာဘာမှစိုးရိမ်နေစရာမလိုဘူးမင်းရဲ့အရှင်လူကြီးအနေနဲ့ဒစ်လက်နေတဲ့မင်းကိုကိုညီပေးမှာဂျာကြီးကျေးဇူးပဲဒါနဲ့မင်းငါရဲ့တာပေါက်ထက်လို့အောင်မယ်ဆိုရင်ရောလက်စတက်တော့ရှင်တို့ကခီသွားနေစီကနေလူရက်ပြီးဒစ်လက်နေတာကိုအသုံးချနေတာမလားစောက်ဖြစ်ပဲပြောနေပါလားဟာအကောင်ပြည့်စည်သွားတဲ့ကဘာမှာလူတွေကိုကောက်ကွယ်ပေးဖို့အတွက်ထောင်ချောက်ဆင်ထားရတာကိုနားလည်ပေးစေချင်တယ်။ခုနကအတန်ကြောင်ဇွန်ဘီတွေလာနေပြီ။အာကီရာနှစ်ရက်လောက်ငါတို့ကိုကူညီရုံပဲ။ငါအတွက်အလုပ်လုပ်ပေးအောင်မယ်မလား။မဟုတ်ရင်လည်းတငယ်ချင်းကိုဇွန်ဘီကျွေးလိုက်တော့ပေါ့။ဟိုလေနားလည်ပါပြီအလုပ်လုပ်ခွင့်ပေးပါ။တော်လိုက်တာစာချုပ်ချုပ်ပြီးပြီနော်။သူတို့ရဲ့စကန်ကိုရောက်တော့ငါရဲ့လုပ်ငန်းကနေပြန်လည်ကျူဆူလိုက်ပါရဲ။မင်းအခုကစပြီးတော့ကုန်ပစ္စည်းတွေအချာနဲ့အဆောင်ဖြတ်လုပ်ရမယ်။ကလေးတော်လုံနိုင်တဲ့အလုပ်တွေပါကွာ။လုံးနေတဲ့သူတွေကတော့အရန်ပြန်မနေကြတာကိုတွေးလိုက်ရတယ်။အေးဆေးပေါ့ကွာ။အတူတူလက်တွဲခဲတဲ့ဆက်ဆံရေးနဲ့ဆိုရင်မကြခင်မှာပဲအမြင်မှန်ရသွားလိမ့်မယ်။ကျေးဇူးပါ။ခန့်ချိုကိုရှီဆူကကပတ်တီစီပေးနေပြီ။ငါကြောင့်အကီယာလုံနေရတာမဟုတ်ဘူး။သူတို့ထောင်ချောက်ထဲကိုဝင်သွားတာ။တာယာလဲပြီးရင်ဒီနေ့ကနေဒိုးမယ်။နောက်နေ့မနက်မှာတော့အကီရာလဲလက်တွေတောင်နာနေပြီ။မပြီးနိုင်သေးဘူးကွာ။
တခိကိုပြန်ရောက်သွားတာပဲနေပါဦးငါကအရှင်လုံးမမဟုတ်တော့တာလွတ်ချက်နာကိုလုပ်ပြီးအသက်ရှင်ဖို့ဆုံးဖြတ်လိုက်ပြီလေအားလုံးနေဘူးထဲမှာတော့ကျူးစားနေကြပါလားမီဆက်နိုဘီဘီယာလေးတွေကိုအေးအေးခံဖို့လုပ်နေတော့အာကီရာဂျာယီမင်းတရားမှာဒီမှာမဟုတ်ဘူးလေဟမ်မင်းကိုဒါတွေသူလောက်ခိုင်းလို့လဲဟိုလေအားလုံးနဲ့ထပ်ဖြစ်ပြန်ပြီပဲဂျာစီရှေ့ရောက်ရင်အသက်တော်မရှူရဲတော့ဘူးအဲ့ဒီဆောက်ယူတွေကိုအေးအေးခံထားတဲ့ဘီယာတောက်ခိုင်းလိုက်ရင်တော့လျှက်စစ်ပဲအလကားဖြစ်သွားမှာကွာဖောက်ပေါက်ကရီထပ်လုပ်နေရင်ဒီတိုင်းထားမှာမဟုတ်ဝါခိုဆူကီရေဘီယာတွေပါလားကျွန်တော်တို့အတွက်မလားအရှင်ကားဆိုရင်ဘီယာပူတွေပဲတောက်နေရတာအေးကွာဘီယာအေးလေးတွေတိုက်ဖို့အခုပဲအမိန်ပေးနေတာဒီမှာရှိရသူတွေအလုံးအတွက်လည်းပါတယ်အာကီနာကိုချူဆူပွဲအဖြစ်ဒီညတော့ရှယ်ဖြုတ်ကြရအောင်ဟမ်ခိုဆူကီကရရောလိုက်တာသူ့ရဲ့တာပေါက်ဖြစ်နေတာတော်ပါသေးတယ်အာကီကလည်းလှမ်းနေခဲ့ကဇွန်ဘီတွေကိုပစ္စည်းတက်ခိုင်းနေရလားသူတို့တွေကိုအုံချတတ်ရင်လုပ်ငန်းအတွက်လှုပ်အားပဲလေသူတို့ကလှုပ်သမားတွေပဲဘာမှမစင်စားနိုင်တဲ့ဆောက်ဦးတွေလေအာကီရာမင်းလည်းသူတို့နဲ့အတူတူပဲနော်မင်းကမင်းထင်ထားတာထက်တောင်တန်ဖိုးမရှိဘူးမင်းလုံနိုင်တာဆိုလို့ငါခိုင်းတဲ့အတိုင်းလုပ်ပြီးအဲ့ဒီဇွန်ဘီတွေလားအကူအညီဖြစ်တဲ့စိုးရုံတော့ပဲလေမင်းတို့လူသားမကောင်တွေကဖင်ကုန်းအောင်လုပ်လို့ပြီးအရက်ဘူးတော့ပေါ့တခါတလေတော့ဘီယာအေးပေါ့ကွာမင်းတို့အတွက်ပျော်ရွှင်မှုဆိုတာအဲ့လောက်ပဲရှိတာနားလဲရင်အလုပ်လုပ်လိုက်တော့အလုပ်သမားရဲ့အာကီရာလည်းဝမ်းနဲ့ကြောက်ရွံ့နေခဲ့တယ်အာကီရာတခုခုဖြစ်နေပြီထင်တယ်အရှင်ကချာကြီးပဲဖြစ်ပါစေဘာလို့အလောက်တော်လုပ်ပေးနေရတာလဲရှီဆူကလည်းသူကလေးဘွားတို့ကအကြောင်းတွေကိုပြန်တွေးနေမိပြီမမေ့နိုင်သေးတာလေမဟုတ်မှန်းသိနေရှင်တော့နှလုံးသားဆိုတာကအကြောက်တရားကိုမမေ့နိုင်ဘူးလေအာကီရာကတော့အလုပ်တွေလုံးဝလွန်လွန်ပင်ပန်းနေပြီပဲဖြစ်တယ်အဆုံးထိချစ်ရှုပေးခဲ့ကြလို့တကယ်ချင်းတို့အလုံးကိုအထူးပဲချစ်သူတင်ရှိပါတယ်